ပြည်သူ့ကောင်စီရဲ့ဆက်ဆံရေးအဖွဲ့ဝင်ဖြစ်တဲ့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 ပြည်သူ့ကောင်စီရဲ့ဆက်ဆံ
တရုတ်နိုင်ငံသူ18ယောက်ကိုတော့ပြည်တစာဥပဒေပုံမှန်3ခါကြီးပုံမှန်3ခါဝင်တဲ့တရားစွဲဆိုထားပြီးစိုင်းဝင်တဲ့17ယောက်ကိုတော့ပြည်တစာခေါင်းအဖြစ်နဲ့ပုံမှန်5မြင်းဆောင်တင်တဲ့တရားစွဲဆိုထားပါတယ်ရန်ကုန်တိုင်းရဲတပ်ဖွဲ့မှရဲအုပ်တင့်လွင်ဦးကတရားလိုအဖြစ်စစ်ဆေးခံခဲ့ပေမဲ့မြေပိုင်ရှင်ကတော့တရားခံပြေးအဖြစ်ထွက်ပြေးလွတ်မြောက်နေပါတယ်။ဆန်ရှင်ကတော့ကျွန်တော်တို့ကဘယ်သူဆိုတော့သိပါတယ်။သူ့ရဲ့ passport ပါတယ်ကိုညှထားပါပြီ။လောဆယ်တော့လေစိတ်ကတော့မထွက်သေးဘူးသိရတယ်။အဲ့လိုပဲသိရပါတော့။ဒီဒီမိတဲ့အားလုံးက passport အားလုံးရှိပါတယ်ခင်ဗျာ။ passport visa အားလုံးရှိတယ်။သူတို့ရဲ့ visa လည်း business visa ပါပဲအကုန်ရှိပါတယ်ခင်ဗျာ။သူတရားဝင်သူကလေလေးရင်နဲ့ပေါ့နော်။ဒီရောက်ဖြစ်ရောက်လာလို့ဒီအမှုကအမှုဖြစ်စဉ်တူပေမဲ့ပြစ်မှုနှစ်ခုဖြစ်နေတဲ့အတွက်ပုံမှန်၃ခါကြီးပုံမှန်၃ခါခွင်းနဲ့တရားစွဲဆိုထားတဲ့တရုတ်နိုင်ငံသူ18ယောက်ကိုတော့မနေ့ပိုင်းရုံးချိန်မှာစစ်ဆေးခဲ့တာဖြစ်ပြီးပြည်ထစာကောင်းမှုပုံမှန်၅မြင်းဆောင်တစ်ကိုတော့ညနေရုံးချိန်မှာစစ်ဆေးခဲ့တာဖြစ်ပါတယ်။ဒီအမှုနှစ်မှုလုံးကိုဆက်လက်စစ်ဆေးဖို့ဇွန်လ20ရက်နေ့ကိုနောက်ထပ်ရုံးချိန်အဖြစ်သတ်မှတ်ခဲ့ပါတယ်။ဒီနေ့အမှုတင်နေကျွန်တော်တို့ကနေဟိုကိုဟိုငားတဲ့ဒီတွေအတွက်လိုက်ပါခွင့်ဟိုဒီကိုယ်စေလွှဲစားတယ်။အဲရုံးချိန်20ရက်နေ့ပထမအမှုတွေ20ရက်နေ့ဒီတယောက်ကတမင်းချက်တယ်။နောက်တယောက်ကကွန်ပျူတာဟိုဒီစင်းငင်တာပဲ။ဒါကျွန်တော်၄ယောက်ကအဲ့ဒီအိမ်ကဟိုအလုပ်သမားပဲ။ဟုတ်ကဲ့။ညီမတို့ကဒီလုံနဲ့တော့မဆိုင်ပါဘူး။အဲ့တော့ညီမတို့ရှင်းနေလဲငါပြေးကြပါတယ်ညီမတို့တတိဘက်ကပေါ့နော်အခုတော့အမှုထိုင်းနေရပဲရှိသေးတယ်ဘာမှတော့မသိရသေးပါဘူးကော14ရက်ရှိသွားပြီပေါ့ဝင်သွားတာတော့သူတို့ဖွင့်နေရောတော်ပြီညီမတို့တွေ့ချိန်အောင်မရလိုက်ပါဘူးအင်းဆိုင်ရောက်မှလိုက်ပြရတယ်ဟုတ်ကဲ့ပြီးတော့အဲ့ဒီကညီမတို့ရှင်းနေငါပြေးထားပါတယ်ဒီနေ့ကတော့သူတို့ရင်မိုင်းတစ်ဘက်ရုံးထုတ်တယ်နေပေါ့နော်အဖြေကတော့မသိရသေးပါဘူးအခုတော့စောင့်နေတော့ပေါ့